ငါတို့မေးကြမှာဆိုလက်သမီးတဲ့ပြောတဲ့လူတွေကြောင့်လည်းအခုချိန်ကမပတ်သက်သေးတယ်သူကငါ့ကိုတက်ပြီးနင်းသွားတာကဖက်နှကြီးနဲ့ sorry ပြောလိုက်ပြီးတော့သူကတစ်ချက်ကြည့်တယ်ဟုတ်ပါတယ်သူကနာမည်ကြီးမော်ဒယ်ဝတ်ပေါ်စားဖို့ခေါ်တယ်စားရင်တောက်ရင်ဟော်တယ်ငါမှာတော့အကျော်သေးအောင်အချူကြီးတောင်းကန်တော့ဘယ်တငယ်ချင်းတွေကငါ့ကိုတွေ့ဖျောင်းကျွေးပြန်ဆောင်လေကွာလော်ရင်လက်ခဲလေးရောင်နဲ့လှပါတယ်သူကပြောလိုက်တဲ့တောက်ပါနေအောင်သွားမှသိနေစီကုန်းကြီးပြုံနေလိုက်တိုင်းမှာငါမှစိတ်တွေပြီးဖုံကကြသွားမိတယ်ဘာကြောင့်များလဲအချစ်လို့ပဲငါတီးအောင်မှာသူ့နှကန်းဒီဘိုးတော်ငါဘက်ကလည်းမတက်နိုင်ပါကန်နေဆိုလည်းပဲရေဘိုးကမရှိပါဘူးကွာစက်ထိုင်ကြဆေးဘိုးလေးကြိုက်တဲ့လုံးလို့သူကနာတော့ကမဆိုင်ပါအချစ်ကတန်းစားခွဲကြတဲ့ကြောင်စဉ်းစားမိတာရက်ဆိုင်မှာနေ့မှာငါဒီကကြပြားလေးတွေသူတောင်းလာတယ်သူကငါအားပေးသွားကြပြားကြီးအရန်ကိုကောင်းတာပဲတောင်းလာတဲ့ကြပြားလေးတွေငါသူ့ကိုပဲငါတောင်းတာအားနဲ့အခုကသူပြီးသွားအရန်ကိုကောင်းပါပဲဒီလိုနဲ့တရားမှာတော့ငါချစ်တဲ့အကြောင်းနဲ့ပြီးသွားတာချွတ်တဲ့ငါ့ကိုကြည့်ပြီးသူတို့ပဲဝင်းကျင်ကြည့်ကြမလားဒါပေမဲ့နားလေပါတယ်ငါတို့ဘဝရမညီမျှပါမထင်မထားတဲ့အပြေကိုကြားတာသူစကားကကြည့်ကြပါမှာမိမိသားကနေဘဝရဲ့ဇက်စရာပါဒါကြောင့်ငါတို့ဖာကြသေးဖို့ပဲဝဖြတ်ပါကွာဘာဖြစ်လို့များနေမှမရှိတာအမှတ်တန်ကြများငါတို့ကောင်းလဲပေါင်းဖက်ရမှာနေအတွက်ကရှက်စရာပါအသေးသမီးနဲ့စင်ရတာကမထိုက်တန်ပါဘူးတစ်ဖက်သက်ဆိုတဲ့ချစ်မီးနဲ့အမြိုက်ခံရသူသူ့ကိုရဖို့ငါမှမရှိပါတိုက်တရတာအခုလောကကြီးမှာအရေးကြီးဆုံးကပိုက်ဆံပါမဖြစ်နိုင်တဲ့လမ်းတစ်ခုကိုရှောက်ခဲ့တာပဲချစ်သူတိုင်းကလမ်းခွဲရမယ်ဆိုတာကြောက်ခဲ့တာမြဲငါတို့တူတူအိမ်မက်တစ်ခုကိုငါစောက်ခဲ့ပါတယ်ငါတို့ကြားကိုတောင်းပန်ပါတယ်ဝင်ရောက်မနှောက်ရှက်ပါနဲ့သူကငါအတွက်တော်ဘုရားကပေးတဲ့လက်ဆောင်သူနဲ့ရှင်ဟုတ်ပါတယ်တကယ်ကငါကအလက်ကြောင်သူ့ကိုအလေးအောင်မပေးသွန်းနိုင်ဘူးအရက်ကြောင်စိတ်အောင်နေကောင်းတာမရှိလို့ဝိုင်းတိုက်တာလက်ရှောင်ကျရင်နဲ့ကျရင်နေပြီးလာမင်းသားဆိုနေမင်းသွားပါရပါတယ်နင်းအတွက်ဆိုငါဘဝကိုချကင်းထားမှာလက်တွဲပြီးလမ်းလျှောက်ဘူးလို့ရှင်းနဲ့ပါရခင်များတော့ငါနှကဲမှာတွဲဖို့နေတာသူ့ပေးဘူးတော့အနဲ့အချိုတွေနဲ့ရှင်မလွမ်းလို့နေတဲ့ဘလို့နန်းလို့မမီခဲ့တဲ့ငါတော့ပန်းလို့ရွှေတဲ့လက်ရည်ခမ်းလို့နေတဲ့ခရမောကန်းလို့နေတဲ့အရှင်တို့ခမ်းလို့တွေထဲမှာခရနန်းလို့နေတဲ့လင်ငွေနင်းနဲ့ရည်တွေငါမချီရက်ပါဘူးလင်းလို့ရင်လေးအတွက်ဆိုငါအသက်ကိုပါရှူလွမ်းနေကြောင်ငါရဲ့ပတ်လက်ပေးချန်နေတဲ့ထားခဲ့လိုက်တော့မတိုင်းတာပါနဲ့ငါတို့မြောက်ကြပေးတယ်နေတဲ့